မိတ်ဆွေတို့သိပါသလားအခုကျွန်တော်တို့ကဘာကြီးရဲ့ကုံတွေရဲ့စနစ်တစ်ခုလုံးဟာအပြောင်းလဲကြီးတစ်ခုကိုဥတည်နေပါတယ်ရေခဲပြင်းတဲ့အကြီးပြောလာတာကနေစပြီးနိုင်ငံတကာအင်အားကြီးနိုင်ငံတွေကြားအားပြိုင်မှုတွေထိထစ်လာနိုင်တဲ့ဒီလမ်းကြောင်းတစ်တွေအကြောင်းကိုဒီနေ့မှာဆွေးနွေးပေးခြင်းပါလေ ဒီနေ့ခေတ်မှာတော့အထီးကပင်လေရေကြောင်းကုန်သွယ်ရေးလမ်းကြောင်းတွေဟာကဘာကြီးကိုပတ်ပြီးစီးဆင်းနေပါတယ်။အဲ့ဒီလမ်းကြောင်းတွေဟာမြောက်အမေရိကကပနားမားကိုမြောက်ဥရောပကမြေလဲပင်လယ်နဲ့စူးအက်တူမြောက်အိန္ဒိယသမုဒ္ဒရာနဲ့အာရှအထိဗျူဟာကျရဲ့ရေလက်ကြားတွေကိုဖျက်ဆီးသွားလာနေကြတာဖြစ်ပါတယ် ဒါပေမဲ့အတစ်တစ်တိုးကုန်သွယ်ရေးလမ်းကြောင်းရှာဖွေမှုတွေကတော့ဘယ်တော့မှမရပ်တန့်သွားပါဘူးအခုဆိုရင်ယာဒီဥတုဖောက်ပြန်မှုကြောင့်မြောက်ဝင်ရိုးစွန်းကရေခဲတဲ့အကြီးပြောလာပြီးလမ်းကြောင်းတစ်တွေပေါ်ထွက်လာဖို့ရှိနေပါတယ်ဒီလမ်းကြောင်းတွေကအရင်ထက်ပိုတိုးသလိုလောင်စာစီကုန်ကြစရိတ်လည်းတက်တာစီပါတယ်ဒါအပြင်စူးဝက်ဒါမှမဟုတ်ဗနားမကျူးမြောင်းတွေမှာပေးဆောင်ရတဲ့အခွန်အပ်တွေကိုလည်းရှောင်လွှဲနိုင်မှာဖြစ်ပါတယ် ဒီလမ်းကြောင်းတည်တည်ကြောင်းရုရှားနဲ့ကနေဒါနိုင်ငံတွေကအဓိကအကျိုးအမြတ်ရရှိနိုင်ပါတယ်ဒါကိုအင်အားကြီးနိုင်ငံတွေကလည်းကောင်းကောင်းကြီးသဘောပေါက်ထားကြပါတယ်ဒါကြောင့်မို့အမေရိကန်နဲ့ယူရိုပသမဂ္ဂ EU ကလွတ်လပ်စွာရေကြောင်းသွာလာခွင့်ကိုတောင်းဆိုနေကြပြီးတရုတ်နိုင်ငံကတော့ဝင်ရိုးစွန်းပိုးလန်းမှာပိုလာဆူခရိုတစ်ခုကိုတိစောက်ဖို့အထိရည်မှန်းချက်ထားရှိနေပါတယ် ကမ္ဘာကုန်ထွက်ရေးလမ်းကြောင်းတွေပြောင်းလဲလာတာဟာကျွန်တော်တို့အတွက်အခွင့်အလမ်းတစ်တွေနဲ့စိန်ခေါ်မှုတွေကိုဖော်ပြနေတာပါဒီလိုအခြေအနေတွေကိုကြိုတင်လေ့လာထားခြင်းအပြင်ကျွန်တော်တို့ရဲ့အမြင်တွေကိုပုံမကျပြန့်ဆွေသည့်အပြောင်းလဲတွေကြားမှာအခွင့်အလမ်းကောင်းတွေကိုရှာဖွေနိုင်မှာဖြစ်ပါတယ်ဘဟုတုတဆိုတာအနာဂတ်အတွက်အကောင်းဆုံးယဉ်ဒီမြုပ်နှံမှုပဲဖြစ်ပါတယ်